မင်္ဂလာပါရှင်စက်တင်ဘာလ16ရက်နေ့ညနေပိုင်းမှာရရှိထားတဲ့မိုးလေဝသချိန်လေးတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်မရွှင်းရည်ဒီပါရှင်။ဒီကနေ့ညနေပိုင်းမှာရရှိထားတဲ့ကျိုးတိမ်ပုံကြည့်ရဲ့အခါမှာတော့မင်္ဂလာပင်လယ်ရောမြောက်ပိုင်းမှာတိမ်အသင်းတင့်ဖြစ်ထွန်းနေပြီးတော့ကပ်ပလီပင်လယ်ပြင်နဲ့ကြံမင်္ဂလာပင်လယ်ရောမှာတိမ်အသင်းတင့်ရနေတိမ်ထူးရနေပါတယ်။မြန်မာနိုင်ငံပေါ်မှာတော့တောင်ပိုင်းဒေသတွေမှာတိမ်ထူးရနေပြီးတော့ကြံဒေသတွေမှာတိမ်အသင်းတင့်ဖြစ်ထွန်းနေအောင်တွေးရပါတယ်ရှင်။ဒီတိုက်ခိုက်နိုင်မှုခံမှန်းချက်ကတော့ရခိုင်ကမ်းရိုးတန်းမှာတနအယူ25မိုင်နဲ့18မိုင်မြို့ဝကျမော်မွန်နဲ့တင်းလိုက်ကမ်းရိုးတန်းတစ်ချောင်းမှာတနအယူ25မိုင်နဲ့မိုင်30အထိတိုက်ခိုက်နိုင်ပါတယ်ရှင်။မြန်မာနိုင်ငံတောင်ပိုင်းဒေသတွေရဲ့မနက်ဖြန်အတွက်ခံမှန်းချက်တွေကတော့စစ်တွေမကွေပသိမ်ပခိုးရန်ကုန်မော်လမြိုင်ဖက်အန်နဲ့တဝဲစတဲ့တောင်ပိုင်းဒေသအားလုံးနီးပါးမှာမိုးရွာဖို့အလားအလာရှိနေပါတယ်။ပသိမ်နဲ့ရန်ကုန်မြို့တွေမှာနေရာကွက်ကြားစံနေတာတွေမှာနေရာကြကြရနေနေရာဆိတ်ဆိတ်မိုးရွာသွားနိုင်ပါရဲ့ရှင်ဆက်လက်ပြီးမြန်မာနိုင်ငံမြောက်ပိုင်းဒေသတွေရဲ့မနက်ဖြန်အတွက်ခံမှန်းချက်ဒီနေ့ကတော့မြကြီးနားမှာအများအပြားတာယာနိုင်ငံလို့ခံမှန်းထားပါတယ်ဟာခါမုံရွာမန္တလေးလာရှိုးတောင်ကြီးဟဲဟိုးနဲ့လွိုက်ကော်စတဲ့မြောက်ပိုင်းဒေသအလုံးနီးပါးမှာတော့မိုးရွာဖို့အလားအလာရှိနိုင်ပါတယ်ဟာခါမန္တလေးနဲ့လာရှိုးမြို့တွေမှာနေရာကြကြနဲ့ကြံဒေသတွေမှာနေရာဆိတ်ဆိတ်မိုးရွာသွားနိုင်ပါတယ်မိုးရေချိန်ခမန်းချက်တရတော့ရခိုင်ကမ်းရိုးတန်းကရင်ပြည်နယ်မွန်ပြည်နယ်တင်းလိုက်တိုင်းမှာ80မီလီမီတာကနေ100မီလီမီတာလောက်ရွာသွန်းနိုင်ပြီးတော့ကြံဒေသတွေမှာ20မီလီမီတာကနေ60မီလီမီတာလောက်ရွာသွန်းနိုင်ပါတယ်နေ့အပူချိန်ခမန်းချက်တရတော့ချင်းပြည်နယ်ရှမ်းပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်တင်းလိုက်တိုင်းမှာ25ဒီဂရီစင်တီဂရိတ်ကနေ30ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပြီးတော့ကြံဒေသတွေမှာ31ဒီဂရီစင်တီဂရိတ်ကနေ35ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်မြမပင်လယ်ပြင်ခမန်းချက်ကတော့မြဝကျုံမော်မော်ဒမာကွေမော်နက်တင်းလိုက်ကရင်ရတ်တချောင်းမှာလှိုင်းအသင်တန်ရနေလှိုင်းကြီးနိုင်ပါတယ်လှိုင်းမြင့်နေကတော့ဆက်တပေလောက်ထိမြင့်တက်နိုင်တယ်လို့ခမန်းထားပါတယ်ရှင်မန္တလေးမြို့နယ်နီးတဝိုက်9ရက်စာခမန်းချက်ကတော့လာမယ့်9ရက်လုံးမန္တလေးမှာမိုးရွာဖို့အလားအလာရှိနိုင်ပြီးတော့အမြင့်ဆုံးအပူချိန်ကတော့36ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်။ရှမ်းကုန်မြို့နယ်နီးတဝိုက်ခမန်းချက်ကတော့လာမယ့်9ရက်လုံးရှမ်းကုန်မှာမိုးရွာသွန်းနိုင်ပါတယ်။အမြင့်ဆုံးအပူချိန်ကတော့38ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်ပါတယ်ရှင်။နေပြောင်းနဲ့နီးတဝိုက်ခမန်းချက်ကတော့လာမယ့်9ရက်လုံးမှာနေပြောင်းမှာလည်းမိုးရွာဖို့အလားအလာရှိနိုင်ပါတယ်။အမြင့်ဆုံးအပူချိန်ကတော့32ဒီဂရီစင်တီဂရိတ်လောက်မြင့်တက်နိုင်တယ်လို့ခမန်းထားပါတယ်ရှင်။ဆက်လက်ပြီးတော့အာရှဒေသတွေမှာရှိတဲ့မြို့ကြီးတွေရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်ပါတယ်ကျေးဇူးများတင်ပါတယ်ရှင်